စင်ကာပူနိုင်ငံမှာအတိုက်ကပံကျွတ်သားနာကျင်ခြင်းအတွက်တိုက်ကပံအနည်းခါးနဲ့ပခုံးနာတာဉာဏ်သက်သာကိုတိုက်ကပံပလတ်စတာခေါင်းကပ်ရှင်အတွက်တိုက်ကပံအဖြူလူတန်းပေါင်းများစွာရဲ့ယုံကြည်မှုကိုရရှိနေပါတယ်နာကျင်ဟာနာဇန်တိုက်ကပံမှာရောတိုင်းနဲ့ပြည်နယ်အသီးသီးမှာရောကျမတို့ပြည်သူလူထုတွေနဲ့လက်သမားတွေရင်ဆိုင်နေရတာဘာလဲဆိုတော့နိုင်တဲ့သူကမှန်တဲ့စနစ်မျိုးကိုကျမတို့ကျင့်သုံးထားပါတယ်ကျမတို့ကနိုင်တဲ့လူကိုမှန်တဲ့စနစ်မျိုးကိုကျမတို့လက်မခံပါဘူးနိုင်တော့မှန်တယ်ဆိုတာမျိုးကမှန်ခြင်းမှမှန်ပဲမှန်တာလည်းရှိကောင်းရှိမယ်မမှန်တာလည်းရှိကောင်းရှိမယ်ကျမတို့ကနေပြီးတော့မှန်တဲ့လူကနိုင်တဲ့စနစ်မျိုးကိုကျမတို့ပြောင်းခြင်းပါတယ်ဒါကြောင့်မို့ကျမတို့ကဒီမြေအခွင့်ရေးချိုးဖောက်ခံရတဲ့ပြည်သူလူထုတွေလူခွင့်ရေးချိုးဖောက်ခံရတဲ့ပြည်သူလူထုတွေအတွက်ကိုကျမတို့ကနိုင်မှန်တဲ့လူကနိုင်တဲ့စနစ်မျိုးကိုကျမတို့တကယ်ခံစားအောင်ကျမတို့ဒီချက်ပို့ပြီးတော့စူးစမ်းဖို့အတွက်ကိုကျမလက်ထဲမှာလုပ်ပိုင်ခွင့်လက်မှတ်ရှိဖို့လိုပါတယ်ကျမလက်ထဲမှာလုတ်ပိုင်ခွင့်လက်မှတ်မရှိဘဲနဲ့ပြည်သူကမဲပေးမထားဘဲနဲ့နစ်နာလို့သမဂ္ဂရုံးကိုပြေးလာလို့ရှိရင်ကျမလုတ်ကတာဟာ10ခုလုံးလို့ရှိရင်တခုအောင်မြင်ဖို့ဆိုတာမျိုးကအခက်ခဲများစွာကြားရတယ်ကျမဆောင်ရွက်တာမှဖြစ်ပါတယ်ကျမကမဲမပေးဘူးကျမကမဲမရဘူးဆိုရင်ကျမအစ်ကိုနစ်နာလို့လာတဲ့ပြည်သူလူထုတွေကိုကျမလုတ်ပေးဖို့ဆိုတာအရင်ခက်ခဲပါတယ်ဒီမှာကအန်ဒီတော်ဆန်းစုကြည်ရဲ့မဲဆန္ဒနယ်မြေဆိုတော့အပေါ့နော်အန်ဒီကနေပြီးတော့အသူ့ပါတီကိုပဲမဲပေးပါလို့ဆိုပြီးတော့ဒီအပေါ့နော်ဟိုနိုင်ငံရေးရိုက်ချလိုက်မယ်ဆိုရင်ပေါ့ကျမမဲမနိုင်ခဲ့ရင်တော့မှကျမမြန်မာနိုင်ငံတောင်မွတ်တမကရဲ့မူဝါဒအတိုင်းဤပညာပေးရေးနဲ့ပြည်ထနာဖြည့်ရှင်ရေးတွေနဲ့လယ်သမားတွေရဲ့ဖွံ့ဖြိုးတိုးတက်ရေးတွေကိုကျမဆက်ဆောင်ရွက်နေမှာပါအဲမဲမပေးလို့ပေါ့နော်ငါအလုပ်မလုပ်ဘူးဆိုတာမျိုးနိုင်ငံရေးသမားတွေမှာမရှိပါဘူးကျမတို့ဒီပါတီတိုင်းဝင်မယ်ဒီနိုင်ငံရေးလုပ်မယ်အဲဒီပေါ့နော်ဒီပေါ့နော်ဒီလူခွေချိုးဖောက်ခံတဲ့ပြည်သူလူထုတွေအတွက်ကိုဒီမိုကရေစီကိုတောင်းဆိုမယ်ငါတို့တည်ချင်တဲ့တည်မယ်ငါတို့ဖန်ခံချင်တဲ့ဖန်ခံမယ်ငါတို့ဘဝပြည့်ချင်တဲ့ပြည့်မယ်ဒါတွေကိုငါတို့ခံမယ်ဆိုပြီးတော့ကျမတို့အစိုးဆုံးကိုတွေးပြီးတော့ကျမတို့ဆောင်ရွက်ခဲ့တာဖြစ်တဲ့အတွက်အခုပေါ့နော်တတိပုဂ္ဂလပြိုင်တဲ့အခါမှာလဲကျမတို့အကောင်းဆုံးကိုမတွက်ထားပါဘူးကျမတို့စူးစမ်းမယ်စူးစမ်းချင်တယ်လုပ်ပိုင်ခွင့်လေးကိုကျမတို့ရှိချင်တယ်လုပ်ပိုင်ခွင့်ရှိမှကူညီရတာပို့ပြီးတော့ပြည်သူတွေအတွက်အဆင်ပြေမယ်ပြည်သူတွေပို့ပြီးတော့ခွင့်ရေးရမယ်ကျမတို့ဒါပေါ့နော်ပြည်သူကျမတို့အတွက်ကိုကျမတို့ပြိုင်တာမဟုတ်ပါဘူးပြည်သူတွေအတွက်ပြိုင်တာပေါ့နော်ရုံစေချင်တာကတော့ကျမဆက်ပြီးတော့ပြည်သူလူထုတွေဒေသခံပြည်သူလူထုတွေအကျိုးကိုဆက်ပြီးတော့အကောင်းဆုံးနေရာတွေရအောင်ကိုယ့်ပြည်သူလူထုတွေရဲ့အခက်ခဲတွေကိုဥပဒေဘောင်တွေကနေဆက်ပြီးတော့ပို့ပြီးတော့စူးစမ်းခြင်းနဲ့စူးစမ်းခြင်းတဲ့အတွက်ကျမကိုမဲပေးပါနော်ကျမကိုမဲပေးပါကျမမှာမဲရမှကျမလက်ထဲကိုပေါ့နော်လုတ်ပိုင်ခွင့်ရမှကျမကတိထက်ပို့ပြီးတော့ပေါ့နော်ပြည်သူလူထုတွေရဲ့အခက်ခဲပြဿနာတွေနဲ့ဖွံ့ဖြိုးတိုးတက်ရေးတွေဒေသဖွံ့ဖြိုးတိုးတက်ရေးတွေကိုကျမကူညီလို့ရမှာဖြစ်ပါတယ်ဆိုတာမျိုးကိုလည်းကျမပြောချင်ပါတယ်